မင်္ဂလာပါပရိသတ်ကြီးတို့ရေဒီနေ့တင်ဆက်ပေးခြင်းတဲ့သတင်းကြောင်းရာတွေကတော့မင်းအောင်လိုင်းရဲ့မြန်မာစစ်တပ်ကိုစစ်လက်နက်ပစ္စည်းလာပို့တဲ့လေရင်ကြီးဟာဒီကနေ့တိုက်ပွဲပြင်းထန်နေတဲ့မြဝတီနဲ့ထိုင်းနယ်စပ်ကိုဖျက်ပြန်စင်မှာပဲပစ်ချခံလိုက်ရတဲ့အတွက်မင်းအောင်လိုင်းငယ်ထိတ်ငွေပေါက်ခံရတဲ့သတင်းနဲ့အတူတခြားစိတ်ဝင်စားစရာအကြောင်းအရာများကိုတစုတစီတဲတင်ဆက်ပေးပါမယ်ပထမဦးဆုံးအနေနဲ့မြဝတီမြို့ပြင်အမှတ်1တရားဘတ်တွင်တညာလုံးတိုက်ပွဲများဖြစ်ပွားပြီးစစ်တိုက်လေရင်ဖြင့်ဘုံကျဲမှုများကြောင့်ပြင်းထန်သောပေါက်ကွဲမှုများကြီးဖြစ်ပေါ်ကမဲဆောက်ဘက်အချမ်းမှအိမ်များပင်တုံခါသွားညတုညတီအမှတ်1တရားဘတ်တွင်လက်ရှိတိုက်ပွဲအကြီးအကျယ်ဖြစ်နေကရင်ပြည်နယ်မြဝတီမြို့ပြင်အမှတ်1တရားဝင်းအတွင်ပေါ်အောင်လျက်ရှိသောစစ်ကောင်စီတပ်ဖွဲ့ဝင်များနှင့်တော်လှန်ရေးတပ်များအကြားတိုက်ပွဲများဖြစ်ပွားပြီးစစ်တပ်ကတိုက်လေရင်များဖြင့်ဘုံကျဲမှုများလှုပ်ဆောင်သောကြောင့်ပြင်းထန်သောပေါက်ကွဲမှုကြီးများဖြစ်ပေါ်ကမဲဆောက်ဘက်အချမ်းမှပင်နေအိမ်များတုံခါသွားကြောင်းထိုင်းမြန်မာနယ်စပ်စစ်ရေးသတင်းရင်းမြစ်များကပြောဆိုကြသည်ဧပြီလ16ရက်နေ့မြန်မာစံတော်ချိန်ည6:40ဝန်းကျင်အချိန်ထိုင်းစံတော်ချိန်ည9:30မိနစ်ဝန်းကျင်ညတုညတီမျိုးခလရနှင့်85မှထွက်ပြေးလာသောစစ်ကောင်စီတပ်ဖွဲ့ဝင်များခိုးအောင်းနေသောအမှတ်1ချစ်ကြည်ရေးတရားဝင်အတွင်းသို့ဒရုန်းဖြင့်ဘုံကျဲမှုဖြစ်ပွားခဲ့ကြောင်းရင်းနောက်ယမန်နေ့ည10:55မိနစ်မှစတင်ပြီးအဆက်မပြတ်ပစ်ခတ်တံများလေးရင်ဖြင့်ဘုံကျဲမှုများရှိခဲ့ကြောင်းသိရှိရသည်ညတုညတီမျိုးပြင်လက်ခတ်တောင်ဘက်မှာလေရင်နဲ့ဘုံကျဲတာလို့ထင်ပါတယ်။မနေ့ည10:55မိနစ်မှာပောက်ကွဲတံတွေအကျယ်ကြီးပဲထွက်တယ်။ရွှေမြစံဒီဘက်မှာလည်းပောက်ကွဲတံတွေကြားရတယ်။အဲ့ဒါပြီးတော့ဒီမနက်4:50မိနစ်မှာလေရင်နဲ့လာကျဲတာအမှတ်1တရားဘက်ကိုအခုထက်ထိလေရင်နဲ့ကျဲတာ6လုံးလောက်ရှိနေပြီ။မနက်9:06မိနစ်မှာအမှတ်1ချစ်ကြည်ရေးတရားပတ်ဝန်းကျင်ကိုလေရင်နဲ့9လုံးကျဲချတယ်။နောက်တစ်ခါတစ်လုံးထက်ကျဲတယ်။လက်နက်ကြီးလက်နက်ငယ်အတန်တွေအစုံထွက်နေတယ်။အမှတ်1တရားနာကရွာတွေကပြည်သူတွေပြပေးနေရပြီဟုညတုညတီမျိုးအခြေဆိုင်စစ်ရေးသတင်းရင်းမြစ်ကပြောဆိုသည်ထို့ပြင်မြတုညတီမြို့နယ်အမှတ်1တရားတွင်ယနေ့နနက်အစောပိုင်းတိုက်ပွဲပြင်းထန်လာချိန်ပောက်ကွဲတံများကိုထိုင်းနိုင်ငံမဲဆောက်ဘက်အချမ်းမှကြားရကြောင်းထိုင်းနိုင်ငံမဲဆောက်ဘက်မှစစ်ရေးသတင်းရင်းမြစ်ကပြောဆိုသည်အမှတ်1တရားမှာလေရင်နဲ့ကျဲပြီးတော့အခုမနက်40မမလက်နက်ကြီးလက်နက်တန်ဆုံနေတာပဲတိုက်ပွဲဖြစ်နေပြီးစစ်ကောင်စီကလေရင်နဲ့ဘုံကျဲရင်မဲဆောက်ဘက်ကအိမ်တွေတောင်တုံခါသွားတယ်ပောက်ကွဲတံတွေကမဲဆောက်မှတိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့ဤထောက်ပို့စစ်ရေးသတင်းရင်းမြစ်ကဆိုသည်နောက်ထပ်စစ်ရေးသတင်းကတော့ဖားကန့်နန်ရာကျေးရွာအနီးတစ်ဝိုက်တိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်တပ်ကလေကြီးနယ်ဖားကန့်မြို့နယ်နန်ရာကျေးရွာအနီးတစ်ဝိုက်၌တိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်တပ်ကတိုက်လေရင်ဖြင့်ဘုံကျဲတိုက်ခိုက်ခဲ့ကြောင်းဒေသနေပြည်သူများကပြောကြားသည်ယနေ့ဧပြီလ16ရက်နနက်9:00ခွဲခန့်ကဖားကန့်မြို့နယ်ခရယာတပ်မဟာကိုတက်ရင်44နေမြေနန်ရာကျေးရွာအနီးတစ်ဝိုက်ရှိစွတ်ကြိုင်မော်ခါချင်းမော်ဘန်း၌တိုက်ပွဲဖြစ်ပွားခြင်းမရှိဘဲအကြမ်းဖက်စစ်တပ်က22:02စီးဖြင့်လာရောက်ဘုံကျဲတိုက်ခိုက်ခဲ့ကြောင်းအလားတူမွန်းလွဲ2:00ကျော်အချိန်တွင်လည်းအဆိုပါတိုက်ခိုက်ရေးရဟတ်ယာဉ်ဖြင့်ဘုံကျဲခြင်းရဟတ်ယာဉ်ပေါ်မှစက်တနက်ဖြင့်ပစ်ခတ်ခြင်းထပ်မံပြုလုပ်ခဲ့ကြောင်းသိရသည်ဘုံတွေအများကြီးချသွားတော့အရေအတွက်ဘလောက်ရှိတယ်ဆိုတာမမှတ်မိတော့ဘူးညနေ2:00လောက်ကလည်းနန်ရာကျေးရွာအနီးတဝိုက်ကိုရဟတ်ရင်နဲ့လာပြီးဘုံလဲကျဲသွားတယ်စက်တနက်တွေနဲ့လည်းပစ်သွားတာမနဲ့ရောညနေရောဆိုရင်နှစ်ခေါက်လုတ်သွားတာပေါ့ပြီးလို့ရှိရင်ဒီညနေပိုင်းမှာပဲမိုးကောင်းမြို့နယ်နမတီကျေးရွာအနီးမှာရှိတဲ့ခေရာတပ်မဟာနှစ်ရင်းဆက်တစ်ဘက်ကိုလည်းတိုက်လေရင်နဲ့လာပြီးတော့ဘုံ14ကျိန်ကျဲသွားတယ်ဟုဒေသနေပြည်သူတဦးကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောကြားသည်အဆိုပါနန်ရာကျေးရွာအနီးတဝိုက်ကိုခရကတိုက်ခိုက်သိမ်းပိုက်ထားခြင်းဖြစ်ပြီးတိုက်ပွဲဖြစ်ပွားခြင်းမရှိတော့လဲအကြမ်းဖက်စစ်တပ်ကပြည်သူလူထုရှိရာနေရာကိုအကြောင်းမဲ့လေကြောင်းဖြင့်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရသည်ထို့ပြင်ယနေ့ဧပြီလ16ရက်နေ့ညနေပိုင်းကပချင်းပြည်နယ်မိုးကောင်းမြို့နယ်နမတီမြို့အနီးခေရတပ်မဟာနှစ်တက်ရင်စဲတဒေတာဘက်ကိုတိုက်လေရင်ဖြင့်ဘုံ14ကျိန်ကျဲချကပစ်ခတ်တိုက်ခိုက်မှုပြုလုပ်ခဲ့သည်ကြောင်းသိရသည်နောက်ထပ်သတင်းတစ်ပုဒ်ကတော့ရန်ကုန်လိုင်းသာယာကူးတန်းသွားလာသည့်ရွှေပြည်သာတရားဘရင်နောင်တရားနှင့်
องเสียดราตรงเส้นลงกูสกองสีกะไปชาไลปีแต่สูจูมยาวาชาทามีดีอัตรเจ้าดราตรงเส้นลงไปตีกูมตียาดียังคงได้มียังคงมิวเนเนอินเซมิวเนชีอินเซนไลดายากูตันตัวลาดีช่วยปีดาดราไปยินนองดราเนองเสียดราตรงเส้นลงกูสกองสีกะไปชาไลจังดีตาปีดูมยากะยังคงคิดติดตินฐานาแทนดูเปียวโซดียันนี้เอปริลาเซกูเยนเนညခုနှစ်နာရီကျော်ချိန်မှစတင်ပြီးရုတ်တရက်စစ်ကောင်စီတပ်ဖွဲ့ဝင်များကနိုင်သာယာအင်းစိန်ကူတန်းသွားလာသည့်အောင်စီရတရာမယန်းကုန်းနိုင်သာယာကူတန်းသွားလာသည့်ဘရင်နောင်တရာကံပတ်လက်ရှိကျေးရွာ၃ရွာကိုစစ်တပ်ကနေချောင်းဖြင့်ဘုံကျဲတိုက်ခိုက်မှုကလေးငယ်၂ဦးအပါအဝင်ပြည်သူ၃ဦးဒဏ်ရာရထီလင်းရှိအထက်ကျော်ရွာကိုစစ်တပ်ကနေချောင်းဖြင့်ချင်းပြည်နယ်ကံပတ်လက်မြို့နယ်ရှိကျေးရွာ၃ရွာကိုအကြမ်းဖက်စစ်တပ်ကလေကြောင်းဖြင့်ဘုံကျဲတိုက်ခိုက်ခြင်းကြောင့်ကလေးငယ်2ဦးအပါအဝင်ပြည်သူ3ဦးထိခိုက်ဒဏ်ရာရခဲ့ကြောင်းဒေသတွင်သတင်းရင်းမြစ်များထံမှသိရ။ဧပြီလ18ရက်နေ့တွင်အကြမ်းဖက်စစ်တပ်ကလေကြောင်းဖြင့်လွီးစုံရွာကိုစစ်တပ်နှင့်ကြီးများဖြင့်လှည့်ပတ်ပစ်ခတ်ခြင်းကြောင့်အသက်9နှစ်အရွယ်ကလေးငယ်2ဦးမျက်လုံးအောက်ရှက်ထိဒဏ်ရာရရှိခဲ့ပြီးအသက်73နှစ်အောက်ကလေးငယ်တဦးခါ၌ဒဏ်ရာရရှိခဲ့ကြောင်းကောက်ဆောင်ကျေးရွာမှအသက်58နှစ်အရွယ်အရက်သားပြည်သူတဦးသည်လည်းအကြမ်းဖက်စစ်တပ်၏လေကြောင်းဖြင့်ဘုံကျဲတိုက်ခိုက်မှုကြောင့်ပေါင်ကိုဘုံစထိမှန်ခဲ့ကြောင်းသိရှိရ။ကံပတ်လက်မြို့နယ်ရှိအောက်ကန့်အုပ်စုအုံရွာအနီးဝင်းကျင်ကိုအကြမ်းဖက်စစ်တပ်ကရဟတ်ရင်ဖြင့်အကြမ်းဖက်စစ်သားများချရန်ပြင်ဆင်နေစဉ်ချင်းကာကွယ်ရေးတပ်ဖွဲ့ကပစ်ခတ်တိုက်ခိုက်ခြင်းကြောင့်စစ်သားများမချနိုင်ပဲပြန်သွားရပြီးနောက်နာယီပိုင်းအတွင်းလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့ခြင်းဖြစ်ကြောင်းသိရသည်အကြမ်းဖက်စစ်တပ်ကအုံကျေးရွာကိုပေါင်900ဘုံကျဲချတိုက်ခိုက်ခြင်းကြောင့်စာတင်ကျောင်းဆောင်တစ်လုံးဝင်တဲ့အင်အားနှလုံးအရက်သားပြည်သူနေအိမ်နှလုံးပျက်စီးသွားခဲ့ပြီးရွာသူရွာသားများထွက်ပြေးတိမ်းရှောင်နိုင်ခဲ့ကြောင်းထို့ပြင်အကြမ်းဖက်စစ်တပ်သည်အုံရွာအပါအဝင်အနီးဝန်းကျင်ရှိလူစုံရွာကောက်ဆောင်ရွာတို့ကိုလည်းလေယုံလေးစီးဖြင့်လေကြောင်းတိုက်ခိုက်ခဲ့ပြီးအုံရွာကိုပေါင်900ဘုံနှလုံးကျဲချတိုက်ခိုက်ခဲ့ပြီးလူစုံကျေးရွာကိုလည်းစစ်တပ်နဲ့ကြီးများဖြင့်လှည့်ပတ်ပစ်ခတ်ခဲ့ကြောင်းသိရှာ။လက်ရှိအချိန်တွင်အကြမ်းဖက်စစ်တပ်ကလေကြောင်းတိုက်ခိုက်မှုကြောင့်အုံရွာလူစုံရွာနှင့်ကောက်ဆောင်ရွာတို့မှဒေသပြည်သူ300ဝန်းကျင်သည်ရဲရွာတွေကိုမပြန်ရဲသေးပဲလက်ရှိအချိန်အထိတောတောင်တွေတွင်စစ်ဘေးရှောင်နေကြရပြီးစစ်ရှောင်များအတွက်အရေးပေါ်စားနပ်ရိက္ခာနှင့်အမိုးကများလိုအပ်နေကြောင်းသိရှိရ။အလားတူမကွေးတိုင်းထီလင်းမြို့နယ်အထက်ကျော်ရွာကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလေကြောင်းဖြင့်နှစ်ကြိမ်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းထီလင်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့မှတာဝန်ရှိသူတဦးကရန်ကုန်ခေတ်တမီဒီယာသို့ပြောဧပြီလ18ရက်နေ့မွန်းလွဲ3နာရီခန့်နှင့်မွန်းလွဲ3နာရီခန့်တွင်အထက်ကျော်ရွာမြောက်ဖက်ဂိတ်တဲအနီးကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲဂျက်ဖိုက်တာ3ကြိမ်ပစ်ခတ်ခဲ့ပြီးရဟတ်ရင်မိုင်35ဖြင့်တစ်ကြိမ်လာရောက်ပစ်ခတ်ခဲ့ခြင်းဖြစ်ပြီးဂိတ်အနီးတွင်ရထားသောကားတစ်စီးထိမှန်ပျက်စီးခဲ့ကြောင်းသိရ။တိုက်ပွဲရှိပါဘူး။ပြည်သူတွေထိခိုက်တာလည်းမရှိဘူး။ကားတစ်စီးတော့ပျက်စီးသွားတယ်လို့ကြားသိရတယ်။ပထမအကြိမ်ကတနာယီဝင်းကျင်လောက်မှ35ဝဲပြီးပြစ်တာဒုတိယအကြိမ်ကတော့3နာယီဝင်းကျင်လာတယ်